အားလုံးပဲမင်္ဂလာပါရှင် Audio Book Library ပိုင်း Emo ဆိုတဲ့ channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့လေးမှာတော့စာရေးဆရာမညာနာရှိသားမျှဝေထားတဲ့လူဘဝမှာဒုက္ခဆိုတာရွေးချယ်ရတာဆိုတဲ့စာပါလေးကိုဖတ်ပြပေးချင်ပါတယ်ရှင်ဒုက္ခဆိုတာမရှောင်နိုင်ဘူးဒါပေမဲ့ဘလို့ဒုက္ခခံစားမလဲဆိုတာကတော့ရွေးချယ်လို့ရပါတယ်တဲ့လူတိုင်းမှာပြဿနာရှိပါတယ်ချမ်းသာတဲ့သူမှလည်းပြဿနာရှိတယ်။ဆင်းရဲတဲ့သူမှလည်းပြဿနာရှိတယ်။ကျန်းမာတဲ့သူမှလည်းပြဿနာရှိတယ်။နေမကောင်းတဲ့သူမှလည်းပြဿနာရှိပါတယ်။လူတစ်ယောက်မှပြဿနာမရှိဘူးဆိုတာဘယ်လို့မှမဖြစ်နိုင်ပါဘူး။ဥပမာကို့မှာပိုက်ဆံမရှိရင်ပိုက်ဆံဘယ်လို့ရှာရမလဲဆိုတဲ့ပြဿနာရှိတယ်။ပိုက်ဆံတွေများလာရင်လေဒီပိုက်ဆံတွေကိုဘယ်လို့စီမံရမလဲ။ဘယ်လို့ထိန်းသိမ်းရမလဲ။ဘလို့ရင်းနှီးမြှုပ်နှံရမလဲဆိုတဲ့ပြဿနာတွေကပေါ်လာပြန်ပါတယ်။ရည်စားမရှိဘူးဆိုရင်လေရည်စားဘလို့ရှာရမလဲဆိုတဲ့ပြဿနာကရှိတယ်။ရည်စားရလာပြန်တော့လေ relationship တစ်ခုကိုဘလို့အကောင်းဆုံးတည်ဆောက်ရမလဲ။သူနဲ့အဆင်မပြေတဲ့အခါဘလို့ဖြေရှင်းရမလဲဆိုတဲ့ပြဿနာတွေကပေါ်လာပြန်မှသေးတယ်။အလုံးမရှိရင်လေအလုံးဘလို့ရှာရမလဲဆိုတဲ့ပြဿနာရှိပါတယ်။အလုတ်ရလိုက်ပြီးရင်လေအလုတ်မှာဘလို့အဆင်ပြေအောင်နေရမလဲအလုတ်ရှင်လုပ်ဖို့ကင်ဘက်တွေနဲ့ဘလို့ကောင်းကောင်းဆက်ဆံရမလဲဆိုတဲ့ပြဿနာတွေပေါ်လာပါတယ်ပြောလိုတာကလူဘဝဆိုတာပြဿနာမရှိတဲ့အခြေအနေတစ်ခုကိုရောက်ရဖို့မဟုတ်ပါဘူးပြဿနာတစ်ခုအဆင်ပြေပြီးသွားရင်နောက်တစ်ခုကပေါ်လာစမြဲပါပဲဒါကတော့သဘာဝပါအဲ့ဒါကြောင့်မေးရမယ့်မိကုန်းကပြဿနာမရှိအောင်ဘယ်လိုလုပ်ရမလဲဆိုတာမဟုတ်ပါဘူးတဲ့ဘယ်လိုပြဿနာမျိုးတွေကိုကြုံကျင်လဲဘယ်လိုဒုက္ခမျိုးကိုခံကျင်လဲဆိုတာပဲဖြစ်ပါတယ်ဘဝကိုပိုကောင်းစေခြင်းနဲ့ဆိုရင်ပြဿနာတွေကိုရှောင်မပြေးပါနဲ့တဲ့ပိုကောင်းတဲ့ပြဿနာတွေကိုရွေးချယ်ဖို့ပဲလိုအပ်ပါတယ်တဲ့ဥပမာကိုကစာရေးဆရာဖြစ်ခြင်းနဲ့ဆိုပါတော့စာရေးဆရာရဲ့ပြဿနာတွေကဘာတွေလဲရေးစရာစိတ်ကူးမရတာရေးထားတဲ့စာတွေကိုလူတွေမဖတ်တာစာရေးပြီးဝင်ငွေမရတာဝေဖန်ခံရတာအမြင်မတူသူတွေစီကဆဲဆိုခံရတာစားတဲ့ပြဿနာတွေပဲဖြစ်ပါတယ်ဒီပြဿနာတွေကိုရင်ဆိုင်ခံစားဖို့အဆင်သင့်ရှိရဆိုရင်စာရေးစရာဖြစ်လို့ရပါပြီအဲ့လိုအဆင်သင့်မရှိဘူးဆိုရင်တော့မဖြစ်နိုင်ပါဘူးလုပ်ငန်းပိုင်ရှင်ဖြစ်ချင်တယ်ဆိုပါတော့လုပ်ငန်းပိုင်ရှင်ရဲ့ပြဿနာတွေကဘာတွေလဲပိုက်ဆံရင်းနှီးမြှုပ်နှံပြီးလုံးဝပြန်မရနိုင်တာဝန်ထမ်းတွေကိုတာဝန်ယူရတာဈေးကွက်ပြိုင်ဆိုင်မှုကိုရင်ဆိုင်ရတာမူဝါဒတွေပြောင်းလဲမှုအတိုင်းလိုက်ပြောင်းလဲနေရတာစားတဲ့ပြဿနာတွေပဲဖြစ်ပါတယ်ဒီပြဿနာတွေကိုရင်ဆိုင်ခံစားဖို့အဆင်သင့်ရှိတယ်ဆိုရင်လုပ်ငန်းပိုင်ရှင်ဖြစ်လို့ရပါပြီမရှိရင်တော့မဖြစ်နိုင်သေးပါဘူးတချို့သူတွေကအခုလိုခက်ခဲတဲ့အချိန်မှာလဲတခြားသူတွေကိုကူညီတယ်မတရားမှုတွေကိုလက်မခံဘူးမမျှတတဲ့စနစ်တွေကိုပြောင်းလဲဖို့ကြိုးစားတယ်ဒါတွေလုပ်တဲ့အခါသူတို့ကိုယ်တိုင်လဲဒုက္ခခံရပါတယ်ဒါပေမဲ့သူတို့ကိုယ်တိုင်ကအဲ့ဒီဒုက္ခကိုရွေးချယ်ပြီးတော့ခံစားခဲ့တာပါအဲ့ဒီဒုက္ခကတန်ဖိုးရှိတဲ့ဒုက္ခဖြစ်တယ်လို့သူတို့ကိုယ်တိုင်ကယုံကြည်လို့ပါနောက်တချို့လူတွေကတော့အလုံးမရှိရင်တနေ့ကုန်အိတ်နေတယ်။ပဝင်းချင်ကဘာဖြစ်နေလဲဂီယူမဆိုင်ဘူး။သူများကိုကူညီစရာရှိရင်လည်းလုံမပေးဘူး။ဒါပေမဲ့သူတို့မှလည်းဒုက္ခရှိပါတယ်။အတိတ်ပဲမရှိတဲ့ဘဝရဲ့ဒုက္ခကိုမလေးစားနိုင်တဲ့ဒုက္ခတွေပါ။နေ့စဉ်ဘဝမှာလည်းကြည်ကြည်ပါ။စာကြရတာခက်ခဲတယ်။ပင်လဲပင်ပန်းပါတယ်။ဒါပေမဲ့စာမကြက်ရင်စာမွေးပွဲကြတာကလည်းဒုက္ခခံရတာပါပဲကိုကျမ်းမာရေးဂီယူဆိုင်ဖို့လေ့ကျင့်ခန်းလုပ်ရတာလဲပင်ပန်းပါတယ်ဒါပေမဲ့မလုပ်ရင်ကျမ်းမာရေးမကောင်းဖြစ်တာကလည်းဒုက္ခခံရတာပါပဲကိုမေးရမယ့်မိကွန်းကဘလို့ဒုက္ခမှမခံစားပဲဘလို့နေရမလဲဆိုတာမဟုတ်ပါဘူးဘလို့ဒုက္ခမျိုးကိုခံခြင်းလဲဆိုတာပဲဖြစ်ပါတယ်တန်ဖိုးရှိတဲ့ဒုက္ခကိုရွေးချယ်ခံစားမလားတန်ဖိုးမရှိတဲ့ဒုက္ခကိုပဲခံစားသွားမလားစာကျက်တဲ့ဒုက္ခကိုခံစားမလားစောင့်မီးပွဲကြတဲ့ဒုက္ခကိုပဲခံစားမလား
လေ့ကျင့်ခန်းလုပ်တဲ့ဒုက္ခကိုပဲခံစားမလားကျမ်းမာရေးမကောင်းဖြစ်တဲ့ဒုက္ခကိုပဲခံစားသွားမလားသူများကိုကူညီပေးတဲ့ဒုက္ခကိုခံစားမလားကိုကိုမလေးစားနိုင်တဲ့ဒုက္ခကိုပဲခံစားမလားအခုလိုခက်ခဲတဲ့အချိန်မှာတော်တော်များများကဘယ်တော့မှပုံမှန်ပြန်ဖြစ်မလဲလို့စောင့်နေတတ်ကြပါတယ်ဒါပေမဲ့အမှန်ကတော့ပုံမှန်ဆိုတာမရှိပါဘူးအမြဲတမ်းပြောင်းလဲနေတယ်အမြဲတမ်းလဲပြဿနာတွေကရှိနေပါတယ်ပြဿနာမရှိတဲ့ဘဝကိုစောင့်မနေပါနဲ့တဲ့အဲ့လိုဘဝဆိုတာရှိလာမှာမဟုတ်ပါဘူးဒါထက်ဘလို့ပြဿနာမျိုးကိုဖြေရှင်းခြင်းလဲဘလို့ဒုက္ခမျိုးကိုတော့ရင်ဆိုင်ခြင်းလဲဆိုတာသိချစွာရေးချက်တတ်ဖို့ပါပဲတန်ဖိုးရှိတဲ့ဒုက္ခကိုရွေးချယ်ကိုကိုတိုးတက်သွားစေမဲ့ပြဿနာတွေကိုရွေးချယ်ဒါမှဘဝဟာအတိတ်ပဲရှိလာမယ်လူဘဝမှာဒုက္ခဆိုတာရွေးချယ်ရတာပါပဲဆိုပြီးဆီယမရဲ့ဆောင်ပါလေးကိုဒီနေရာလေးမှာပဲအဆုံးသတ်ထားပါတယ်ရှင်ဆီယမရေးသားနေတဲ့အခုလိုစာပေလေးတွေကို update ဖတ်ရှုခြင်းနဲ့ဆိုရင်တော့ဆီယမရဲ့ Facebook page ဖြစ်တဲ့ညာနာဆိုတဲ့ page လေးမှာတွားရောက်ဖတ်ရှုလို့ရတယ်လို့ဆီယမရေးသားထုတ်ဝေပြီးဖြစ်တဲ့စာအုပ်တွေကိုလည်း City Messenger တွေနဲ့အမျိုးမျိုးအနေနဲ့ရှိစာအုပ်ဆိုင်များမှာဝယ်ယူအားပေးလို့ရနေပါပြီရှင်။ online ကနေမှာရခြင်းနဲ့ဆိုရင်လည်းဆီယမရဲ့ Facebook page Messenger ကနေတဆင့်ဝယ်ယူအားပေးလို့ရပါတယ်။ပြီးဆုံးတဲ့ထိနားထောင်ပေးကြတဲ့တူတယောက်ချင်းစီတိုင်းကိုအများကြီးကျေးဇူးတင်ပါတယ်။နောက်ထပ်ဆောင်ပါလေးတွေဖတ်ပြနိုင်အောင်လည်းကြိုးစားပါအောင်မေရှင်။